ခုတစ်ဆက်ပေးမဲ့တဲ့ရင်ကတော့ဆိုင်ကယ်20နဲ့အုပ်စုဖွဲ့ဝိုင်းဝန်းရိုက်နှက်ခဲမှုကမာယွမြို့နယ်မှာဖြစ်ပွားခဲ့တဲ့ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဇူလိုင်လ20ရက်နေ့ကကမာယွမြို့နယ်အတွင်းမှာဆိုင်ကယ်20နဲ့အုပ်စုဖွဲ့ဝိုင်းဝန်းရိုက်နှက်ခဲမှုဖြစ်ပွားခဲ့ပြီးဒီလိုဖြစ်ပွားခဲ့မှုမှာအသက်23နှစ်အရွယ်မြို့သားတအူးအပြင်းထန်ဒဏ်
ဆိုပြီးတော့ဥဆိုသူဟာနေအင်ကိုစိုက်ကားနဲ့ပြန်လာစဉ်ဝင်းတော်ရာလမ်းပေါ်မှာအမျိုးသားလေးဦးနဲ့အမျိုးသမီးနှစ်ဦးတို့ကစိုင်းကဲနှစ်စီးနဲ့စောင့်နေခဲ့ပြီးအဲ့ဒီအထက်ကမှအမျိုးသားနှစ်ဦးနဲ့အမျိုးသမီးနှစ်ဦးတို့ကဒေါ်အိုကယ်ရီနဲ့အိုစုဖဲဝမ်ဝယိုင်းနဲ့ခဲ့တာဖြစ်တယ်လို့အရိုက်ခံရသူကိုအောင်ကျော်ဦးရဲ့ဦးလေးဖြစ်သူရဲ့ပြောကြားမှုရသိရပါတယ် ထားကြောင်းအရိုက်ခံရသူဟာလက်ကျိုးပြီးဦးကောင်းမထန်ရရရရှိခဲ့တဲ့အတွက်ရန်ကုန်စေးယုံကြီးအုံနောက်နဲ့အာယုံကျော်အရေးပေါ်ဌာနကိုပို့ဆောင်ကစိုးရိမ်ရတဲ့အတွင်းလူနာဖြစ်ခွဲစိတ်ကူတမှုခံယူနေရပါတယ် အဆိုပါအုပ်စုဖွဲ့ရိုက်နှက်မှုနဲ့ပတ်သက်ပြီးကမာရွံ့ရွံ့ရဲ့စခန်းကအမှုစစ်တူရဲ့အုတ်ထုံးမဲအောင်ကလက်ရှိစစ်ဆေးနေတဲ့အချိန်မှာတော့အုပ်စုဖွဲ့ရိုက်နှက်တာမျိုးမဟုတ်ပဲတအူးထက်ပိုတယ်တအူးချင်းဖြစ်တယ်ဆိုတာမပြောနိုင်သေးပဲစစ်ဆေးဆဲဖြစ်တယ်လို့သာပြောနိုင်ကြောင်းပြောကြားခဲ့ပါတယ် အရိုက်ခံရသူရဲ့ဦးလေးဖြစ်သူကရိုက်နှက်သူအောင်ကျော်မိုးကိုအရေးယူပေးဖို့တိုင်ကြားထားတာကြောင့်ကမာရွံ့မြို့မှာရဲ့စခန်းကပါဆောင်343မြင်းဆောင်73ပြည့်မှု ပုံမှန်242နေကပါရိုက်မှုနဲ့ပတ်သက်ပြီးအောင်ကျော်ဥပါ3ဦးကိုအရေးယူပေးဖို့တိုင်ကြားထားတာကြောင့်ကမာရွံ့မြို့မှာရဲ့စခန်းကပါဆောင်344မြင်းဆောင်73ပြည့်မှုပုံမှန်294မြင်းဆောင်143မြင်းဆောင်144နဲ့အမှုဖွင့်ထားတယ်လို့သိရပါတယ်ရှင်။